အားလုံးပဲမြင်လာပါ Natural Handmade Soap မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုမှာကျွန်မဒီတနက်ခါမုံလေးကိုအသုံးပြုပြီးတော့ဆက်ပြပြီးလို့ပြသတာမှာဖြစ်ပါတယ်ဒီနေ့ပြုလုပ်မဲ့ဆက်ပြကတော့HP Hot Pulses လို့ခေါ်တဲ့အပူစနစ်နဲ့ထုတ်တဲ့ဆက်ပြဖြစ်ပါတယ်သူကိုကျမတို့စီတွေကိုအခြေခံပြီးတော့မှပြုလုပ်တဲ့ဆက်ပြတွေဖြစ်ပါတယ်ကျမတို့ base of ကိုအသုံးပြုပြီးတော့ပြုလုပ်တဲ့ဆက်ပြမဟုတ်ပါဘူးเนาะဒါဆိုလို့ရှိရင်ကျွန်မတနက်ခါပေါ့နော်တနက်ခါရဲ့အကြောင်းဆိုရင်ကျွန်တော်တို့မြန်မာပြည်မှာတော်တော်များများသိကြပါမယ်သူကအသားဖြူစေတယ်နီလောင်တန်ကိုကာကွယ်စေတယ်နောက်ပြီးတော့မှဝက်ချံအတွက်လည်းရမ်းကိုကောင်းမွန်စေပြီးတော့အပူကျစေတယ်အပူကင်းစေတယ်ပေါ့နော်အပူကင်းစေတယ်ဆိုတာကျွန်တော်တို့ခန္ဓာကိုယ်မှာအဲ့ဒီအပူဖုလေးတွေထွက်လာတယ်ပြီးတော့တခြားအပူဒဏ်ကြဖြစ်တဲ့အဖုသေးသေးလေးတွေထွက်လာတဲ့အခါဆိုလို့ရှိရင်ကျမတို့တွေကတနက်ခါကိုသွေးပြီးတော့မှရေလေးနဲ့သွေးပြီးတော့မှလိမ့်လေးရှိတဲ့အခါကျရင်တက်တာစီရပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျမကဒီနေ့မှာဆက်ပြအဖြစ်ပြောင်းပြီးတော့မှပြီးလို့ပြတာမှာဖြစ်ပါတယ်ဒီနီးနဲ့ဟာဆိုလို့ရှိရင်ကျမတို့မြန်မာပြည်မှာဆိုလို့ရှိရင်အရန်ကိုတင်းတော်တယ်ကျမတို့ရဲ့တနက်ခါဆိုလို့ရှိရင်မြန်မာပြည်ကနေပြီးတော့မှစတင်ထွက်ရှိခဲ့တဲ့ပစ္စည်းတစ်မျိုးဖြစ်ပါတယ်အဲ့ဟာကိုအခုနောက်ပိုင်းမှာဆိုလို့ရှိရင်ထိုင်းနိုင်ငံမှာတနက်ခါနဲ့ပတ်သက်ပြီးတော့မှပစ္စည်းအများကြီးထွက်တယ် makeup တို့နောက်ပြီးတော့မှတခြား skin care တွေနဲ့ပတ်သက်တာတွေအများကြီးထွက်တာတွေရှိတယ်သူတို့ထိုင်ကနေပြီးတော့မှဒီတနက်ခါကအသားရည်အတွက်ကောင်းစေတယ်ဆိုတာကိုသိရှိသွားတဲ့အတွက်ကြောင့်မို့ဒီလိုလေးတွေထုတ်ရဲဆိုတာကိုကျွန်မကခက်မှန်ကြည့်တာပေါ့နော်အဲ့ဒီအတွက်ကြောင့်ပဲကျွန်မကလည်းဒီဗီဒီယိုမှာကျွန်မတို့မြန်မာနိုင်ငံမှာပြန်ပြီးတော့မှထုတ်လုပ်နိုင်အောင်လို့ဒီခုဗီဒီယိုကိုကျွန်မကနေပြီးတော့ပြန်ပြပေးခြင်းဖြစ်ပါတယ်တနက်ခါအမုတ်ကိုကျမတို့သုံးပြီးတော့မှ HP ဆက်ပြပြုလုပ်နည်းကိုစကြမယ်နော် Okay ဒါဆိုလို့ရှိရင်ကျမတို့ဒီထဲမှာပါတဲ့ပါဝင်ပစ္စည်းအတိုင်းကိုချိန်ထဲမှာဖြစ်ပါတယ်။ဒါဒါဆိုရင်ကျမတို့စကြမယ်နော်။အရင်ဆုံးအနေနဲ့ကျမတို့ကပါဝင်တဲ့ series အားလုံးကိုချိန်ပါမယ်။ကျမအရင်ဆုံးအနေနဲ့တန်လွင်စီကိုအရင်ချိန်ပါမယ်။တန်လွင်စီက100နဲ့မှ40ခုပါ။ဒီနည်းကိုကျမတခုပြောချင်တာကဒီနည်းကကျမတို့ line water လို့ခေါ်တဲ့ sodium hydroxide ကိုကန်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တတိထားပြီးလုပ်ဖို့လိုပါတယ်ဒီ sodium hydroxide ကရေနဲ့ထိတွေ့တဲ့အခါမှာအန်ဒီရယ်စီနိုင်တဲ့ပစ္စည်းဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အသားကိုဒါမှမဟုတ်မျက်လုံးတွေတခြားထိခိုက်နိုင်တဲ့ကျမတို့ခန္ဓာကိုယ်ရဲ့ဘယ်နေရာမှာဆိုပြန်ပြီးတော့မစင်ထိအောင်မထိအောင်အပူမလောင်အောင်လို့ကျမတို့ date ထားပြီးတော့မှလုပ်ရမှာဖြစ်ပါတယ်ဒီနေ့နီးကတော့ HP Hot Pulses နီးဖြစ်ပါတယ် base off နဲ့သုံးတဲ့နီးမဟုတ်ဘူးเนาะကျမကိုအဲ့တော့ခဏခဏလာမေးကြတယ်ဆက်ပြကကျမတို့ base off နဲ့လုပ်တဲ့နီးတနီးပဲရှိတာမဟုတ်ပါဘူးရှင်ဆက်ပြကကျမတို့အခုလုပ်မဲ့ HP နီးလည်းရှိတယ်ပြီးတော့မှနောက်ထပ် CP ဆိုပြီးတော့ A စနစ်နဲ့လုပ်တဲ့နီးရှိပါတယ်ဒီကတော့ဒါကတော့အပူစနစ်နဲ့လုပ်မဲ့နီးဖြစ်ပါတယ်ပူစနစ်နဲ့လုံးမဲ့နီးမှာဆိုရင်ကျမတို့ဒီလိုကြွေအိုးကိုသုံးရပါမယ်ကြွေအိုးကိုသုံးပြီးတော့မှကျမတို့ဆက်ပြသားကြက်သွားအောင်ချက်ရမယ်နီးဖြစ်ပါတယ်ဒါဆိုရင်ဒါကြွေသားเนาะ slow cooker လို့ခေါ်ပါတယ်ကဲဒါဆိုလို့ရှိရင်ကျမတို့ကတန်လွင်စီကိုချိန်ပါမယ်တန်လွင်စီက140 gram ပါဒီရဲ့အိုးကိုကျမတို့ကအပူဆုံးမှာထားလိုက်ပါမယ်အမြင့်ဆုံးအပူချိန်ကိုအမြင့်ဆုံးမှာထားပြီးတော့မှကျမတို့ဒါကိုထည့်လိုက်ပါမယ်ကဲပြီးသွားရင်နောက်တစ်မျိုးအနေနဲ့ကျမတို့ကစပါးစီကိုချိန်ပါမယ်စပါးစီကကျမဒီစီသုံးထားပါတယ်စပါးကျမအခုပြတဲ့ series ကဒီတစ်စိတ်ကိုပဲသုံးရမယ်လို့ဆိုလိုတာမဟုတ်ပါဘူးတခြားမိမိအဆင်ပြေရာတစ်စိတ်ဆိုတစ်စိတ်ကိုလည်းသုံးလို့ရပါတယ်ဒါကတော့မိမိပုံမှာပဲမူတည်တာပေါ့နော်ကျမတို့စပါးစီက140 gram ပါ Okay ပြီးသွားပြီဆိုရင်ကျမတို့ခုနကအတိုင်းပဲseries ကိုဒီမှာထည့်ပါမယ်အဓိကကတော့ကျမတို့ချိန်လိုက်တဲ့ series အားလုံးကိုဒီထဲမှာထည့်ပြီးတော့မှအပူချိန်60 degree Celsius ရတဲ့အထိအပူပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျမတခြားကြံတဲ့ series ကိုချိန်လိုက်ပါအောင်မယ်နော်
Okay ဒါဆိုလို့ရှိရင်ကျွန်မပါဝင်တဲ့ series အားလုံးကိုချိန်လို့ပြီးသွားပြီသူ့ကိုကျွန်မတို့ကဒီတိုင်းလေးပဲမီးကိုအပြင်းဆုံးမှာဖွင့်ထားပြီးတော့အပူချိန်60 degree Celsius ရတဲ့အထိအပူပေးထားမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်နောက်တစ်မျိုးအနေနဲ့ sodium hydroxide ကိုချိန်ပါမယ်ဒါလေးပါခဏတော့ကကျွန်မကပေါင်းခံရီကိုချိန်ထည့်ပြီးသွားပြီเนาะအဲ့ဒီတော့ကျွန်မဗီဒီယိုမရိုက်ထားရလို့ဒါကတော့ကျွန်မချိန်ထားတယ်ပေါင်းခံရီပါဒါပါ DI water လို့လည်းခေါ်ပါတယ်အဲ့ဟာကိုချိန်ထားတာဖြစ်ပါတယ်ဒီတော့ရင်ကျွန်တော်တို့ sodium hydroxide ချိန်ပါမယ် sodium hydroxide ကိုမကင်တွေ့ခင်မှာကျွန်တော်တို့ဒီလိုလက်အိတ်လေးနဲ့မလုံလောက်ပါဘူးအဲ့ဒီထက်ထူတဲ့လက်အိတ်ကိုကျွန်တော်တို့အသားကိုလောင်တာတွေမဖြစ်ရအောင်ကျွန်တော်တို့အသားရည်ကိုပြန်ကာကွယ်တဲ့အနေနဲ့ဒီလိုလက်အိတ်အထူစားကိုကျွန်တော်တို့ကတက်ထားမှာဖြစ်ပါတယ်ဒါဒုတိယအထက်အနေနဲ့ပေါ့နော်ကဲဒါဆိုရင်ကျွန်မလက်အိတ်တက်လိုက်ပါအောင်မယ်နော်ကျွန်မတို့ sodium hydroxide ကိုချိန်ပါမယ်ဒါလေးပါသူက100နဲ့မှ1.49 gram ပါရေနဲ့ဒီ sodium hydroxide လို့ခေါ်တဲ့ caustic soda လို့လည်းခေါ်ရတာကိုကျမတို့ဒီထဲကိုလောင်းထည့်မှာဖြစ်ပါတယ်ကျမတို့ရေကိုဒီထဲကိုမလောင်းထည့်ပါဘူးရေထဲကိုပဲကျမတို့ caustic soda လို့ခေါ်တဲ့ sodium hydroxide ကိုလောင်းထည့်မှာဖြစ်ပါတယ်ဖြည်းဖြည်းချင်းထည့်ပါမယ်နော်ဒါကိုဖြော်တဲ့အခါမှာကျွန်မပထမတော့ကပြောခဲ့တယ်လို့ပဲတတိရှိဖို့လိုပါတယ်သူ့ကိုကျွန်မတို့တေးချက်ချလေးဖြည်းဖြည်းချင်းကင်ပြီးတော့မှဖြော်ပါမယ်ဒီခုလောက်တဲ့နီးက hot process နီးဖြစ်တဲ့အတွက်ကြောင့်မလို့စီအပူချိန်60နဲ့လိုင်းဝါဒပူချိန်60မှာတို့နှစ်မျိုးအပူချိန်ညီသွားတဲ့အခါမှာကျွန်မတို့ကရောရမှာဖြစ်ပါတယ်ကဲကျွန်မဒါလေးကိုအပူချိန်တစ်ချက်တိုင်းကြည့်ပါမယ်64ကဲဒီမှာဆိုရင်ကျွန်မတို့ဒီ C ရဲ့အပူချိန်ကိုတစ်ချက်လောက်ကြည့်ပါမယ်61 degree Celsius ပါကဲဒီမှာကျွန်မတို့ဒီနှစ်မျိုးလုံးအပူချိန်ညီမျှသွားပြီဆိုရင်တို့နှစ်မျိုးကိုကျွန်မတို့ရောပါမယ်ဒီနှစ်မျိုးကိုမွေလိုက်ပါမယ်ဆွန်လေးနဲ့အရင်မွေမယ်နော်ကဲပြီးသားရင်တော့ကျမတို့ strip runner လေးနဲ့မွေလိုက်ပါမယ်အကယ်၍ကိုကနေပြီးကိုမှာဒီ strip runner မရှိဘူးဆိုလို့ရှိရင်ကျမတို့ကဇွန်းနဲ့ဒါမှမဟုတ်ကြက်ဥမွေတဲ့အတန်နဲ့မွေရပါမယ်ဒါပေမဲ့မွေတဲ့အချိန်က10မိနစ်ကနေပြီးတော့15မိနစ်ထိကြာနိုင်ပါတယ် strip runner နဲ့ဆိုရင်ကျမတို့5မိနစ်ခန့်ဆိုရင်ရပါပြီဒီလိုပြပြကလေးရသွားပြီဆိုလို့ရှိရင်ရပါပြီကျမတို့ဆက်ပြီးတော့မွေးစရာမလိုတော့ပါဘူးဒါလေးကိုကျမတို့ဇွန်းလေးနဲ့ပဲအနည်းငယ်ဆက်ပြသားတွေညီသွားအောင်မွေးပြီးသွားလို့ရှိရင်ကျမတို့အဖုံးလေးပိတ်ပြီးတော့မှမိနစ်30ကနေပြီးမိနစ်40အထိချက်ထားပေးရမှာဖြစ်ပါတယ်ဆက်ပြသားတွေကျက်သွားအောင်လို့ပေါ့နော်ကဲဒီထဲကိုကျမတို့ပါဝင်တဲ့တနက်ခါအမုတ်ထည့်လိုက်ပါတော့မယ်တနက်ခါအမုတ်တွေအားလုံးကျမတို့ဆက်ပြသားတယ်ထည့်ပြီးသွားပြီဆိုရင်ကျမတို့ကဒါတွေအားလုံးကိုတသားတည်းကြအောင်ဇွန်းလေးနဲ့ပဲမွေလိုက်ပါမယ်အားလုံးတသားတည်းကြသွားပြီဆိုလို့ရှိရင်ကျမတို့ဒီအိုးရဲ့မီးအပူချိန်ကိုအပူဆုံးမှထားပြီးတော့မှကျမတို့ချက်ထားပေးရမှာဖြစ်ပါတယ်ဒါလေးကတော့ဆက်ပြသားချက်နေတဲ့အချိန်မှာကျမတို့
ဒီလိုဖောင်းဖောင်းလေးဖြစ်လာပါမယ်အဲ့လိုလေးဖြစ်ရင်ကျမတို့အဖုံးခဏလောက်ဖွင့်ပြီးလိုက်ပါပြီးတော့နည်းနည်းလေးမှုလိုက်မယ်နော်ဒါလေးကတော့10မိနစ်နောက်ပိုင်းမှာရရှိလာတဲ့အနေထားလေးပါကျမတို့အဖုံးဖွင့်လိုက်ပါမယ်ဒီတော့ရင်တော့ဒီဆက်ပြလေးတွေကိုကျမတို့စွန်းလေးနဲ့မှုပေးလိုက်မယ်နော်အားလုံးကမိနစ်30ကနေပြီးတော့40အထိချက်နိုင်ပါတယ်ကဲဒါလေးကိုကျမတို့အဖုံးတစ်ခေါက်ပြန်ပိတ်ထားလိုက်ပါမယ်ဒါလေးကတော့မိနစ်30ခန့်ကြာတဲ့အခါမှာရရှိလာတဲ့အနေအထားလေးတွေပါအခုဆိုလို့ရှိရင်ကျမရဲ့ဆက်ပြကကျက်သွားပါပြီသူတို့ကိုကျမတို့ခုနတုန်းကအတိုင်းပဲအဖုံးလေးဖွင့်ပြီးတော့အနည်းငယ်မှုပေးလိုက်ပါမယ်နော်ကဲဒီမှာဆိုလို့ရှိရင်ဒီလိုကြည်ကြည်ကလေးဖြစ်သွားပြီအဲ့လိုကြည်ကြည်ကလေးကျမတို့ကမိနစ်30ကနေမိနစ်40ခန့်ထိချက်ပြီးသွားလို့ဒီလိုဆက်ပြသားလေးကကြည်ကြည်လေးထွက်လာရင်ဒါလေးကအသီးရွက်အစီကနေပြီးလှုပ်တဲ့ဆက်ပြဖြစ်တဲ့အတွက်ကြောင့်မလို့အသီးရွက်ကနေထွက်တဲ့အစီတွေပါ crystalline လို့ခေါ်တဲ့အသားလားစီတွေပါအဲ့ဒါဆိုလို့ရှိရင်ကျမတို့ရဲ့ဒီလိုလေးကြည်ကြည်ကလေးဆက်ပြသားလေးထွက်လာပြီဆိုရင်ကျမတို့ရဲ့အခုချက်ထားတဲ့ဆက်ပြကကြက်ပြီးပေါ့နော်ပြီးသွားရင်တော့ကျမတို့မိုးရဲကိုသွားထည့်ရပါမယ်ကဲမိုးရဲကိုမထည့်ခင်မှာကျမတို့ကဒါကိုမီးပိတ်လိုက်ပါတော့မယ်နော်ကဲမီးပိတ်လိုက်မယ်ပြီးသွားလို့ရှိရင်ကျမတို့ဒါလေးကိုအပူချင်းအခုကအပူချင်းဘယ်လောက်ရှိလဲကျမတစ်ချက်လောက်ကြည့်လိုက်မယ်90ထီတောင်ရှိတယ်သူ့ကို60ထီကျမတို့ထားပေးရမယ်ပြီးသွားမှကျမတို့အနှံ့ထည့်မယ်နော်အနှံ့ကအပူအချင်းအရင်များတဲ့အခါမှာထည့်လို့ရှိရင်အဆင်မပြေဘူးပေါ့နော်ဆိုတော့ကျမက red clay ထပ်ထည့်ရှင်နေတယ်ဆိုတော့ကျမ red clay ကိုစီလေးနဲ့အနှင်းငယ်ရောပြီးတော့ထည့်ရပါမယ်ဒီတိုင်းထည့်ရင်သူကဆက်ပြထဲမှာမပြောဘူးသူကိုစီနဲ့အရင်ဖြော်ပြီးတော့ထည့်မှပဲသူကဆက်ပြသားနဲ့တရားတဲ့ကြာမှာဖြစ်ပါတယ်ကဲကျမဒီအမုတ်လေးကိုစီလီနဲ့ရောပြီးတော့ထည့်လိုက်ပါမယ်အချိုးကိုတော့ကျမကဗီဒီယိုဖိုင်ရဲ့ပြထားတဲ့အတိုင်းထည့်ပါမယ်စီကတော့ဒီအမုတ်ပျော်လောက်တဲ့အနေထားမှာခက်မှန်ပြီးတော့ထည့်နိုင်ပါတယ်စီကိုတော့ကျမတန်လွင်စီသုံးထားပါတယ်သူ့ကိုကျမတို့30 gram လောက်ကျမထည့်လိုက်တယ်เนาะပြီးတော့ရင်ကျမတို့ဒီ red clay powder က20 gram ထည့်ရပါမယ်ကဲဒီလိုရောပြီးသွားတာနဲ့ကျမတို့ဒီထဲကိုလောင်းထည့်ပါမယ်တနက်ခါအမှုတ်ကိုပဲတုံပြီးတော့မှ base soft နဲ့လုပ်တဲ့ဆက်ပြလုံးနီလေးရယ်ပြီးတော့မှace နဲ့လုပ်တဲ့ copper 6နီလေးရယ်နောက်ထပ်နဲ့နီးတင်ပေးပါမယ်အဲ့ဟာလေးကိုလေ့လာချင်တယ်ဆိုရင်ကျွန်မ comment အောက်မှာတစ်ခုခုတော့ရေးသွားပေးကြနော်ဒါဆိုလို့ရှိရင်ကျမတို့အနံ့ထည့်ပါတော့မယ်အနံ့ကတော့ကျမကဒီအနံ့လေးသုံးမယ် essential ရဲ့အနံ့ပေါ့နော်အဲ့ဟာလေးကိုထည့်သုံးသွားပါမယ်အနံ့ဖြောကြရင်ကျမတို့နည်းနည်းလေးပဲထည့်လို့ရတယ်အနံ့ကပို့ပြီးတော့မှပြင်းပြင်းကလေးကြရင်ပို့ထည့်ပေါ့နော်ကဲဒါဆိုရင်ကျမတို့အနံ့ထည့်လိုက်ပါပြီအနံ့ကိုတော့ကျမကတဘာဝဆက်ပြမှာတဘာဝ
တဘာဝကိုပဲအခြေခံပြီးထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်မ essential oil သုံးဖို့ပဲအကြံပေးရနော်အကယ်၍ကိုကနေပြီး essential oil အနံ့တွေက5 can တွေလောက်မမွေးဘူး5 can oil ကိုသုံးချင်တယ်ဆိုလို့ရှိရင်တော့လည်းသုံးနိုင်ပါတယ်ဒါကတော့မိမိစိတ်ကြိုက်ပါအနံ့တွေအားလုံးကိုကျမတို့ဆက်ပြရဲထည့်ပြီးသွားရင်တော့တေချာစွာအားလုံးကိုမွေလိုက်ပါမယ်ပြီးသွားရင်တော့ကျမတို့ပုံစံခွက်မိုးရဲကိုသွားထည့်မှာဖြစ်ပါတယ်မိုးရဲကိုကျမတို့ထည့်ပြီးသွားတဲ့အခါမှာလည်းသူ့ကိုခဲသွားအောင်လို့ကျမတို့24နာရီအပြင်မှာပဲအခဲခံထားပေးရမှာဖြစ်ပြီးတော့ခဲသွားပြီဆိုတာနဲ့ကျမတို့မိမိနစ်သက်ရအတုံးကလေးတွေတုံးပြီးတော့မှခန္ဓာကိုယ်အတွက်ပြန်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်မျက်နှာအတွက်အသုံးပြုမယ်ဆိုရင်တော့တစ်ပတ်ခန့်လောက်ထားပြီးမှပဲသုံးဖို့ကျမကအကြံပေးရှင်ပါတယ်ရှင်အဲ့လေးကိုကျမတို့ဒီအနားလေးကိုနည်းနည်းလေးတွန်းတွန်းကလေးပေါ့နော်ဒါကတော့မိမိစိတ်ကြိုက်ပါကျမလှုပ်သလိုလိုက်မလှုပ်လဲရပါတယ်ဒီတိုင်းလေးညီညီကလေးကြိုက်ရင်ဒီတိုင်းလေးပဲထားထားလို့ရပါတယ်ဒါလေးကတော့ကျမပြုလုပ်လို့ပြီးသွားတယ်တနက်ခါ red clay ဆက်ပြလေးဖြစ်ပါတယ်ဒါကတော့ဆေးဆက်ပြလို့လည်းပြောလို့ရပါတယ်ရှင်ကဲအားလုံးပဲကျမရဲ့ဗီဒီယိုလေးကိုကြိုက်နေတက်ခဲ့တယ်ကျမရဲ့ဗီဒီယိုလေးတွေကတကယ်ချင်းလို့ဘူးပြခုရခဲ့တယ်ဆိုလို့ရှိရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ comment လေးလုပ်ထားပြီးတော့အဲ့လိုလေးတွေလောက်ဖတ်ပြီးချင်းအပြင်ကျမဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့အချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်ကျမအသုံးပြုသွားတဲ့ကုန်ကျန်းတွေကိုမှာယူချင်တယ်ဆိုလို့ရှိရင်ကျမရဲ့ကိုယ်စားလှယ်တွေပါသူတို့ဒီမှာသွားပြီးတော့မိုင်းနိုင်ပါလေရှင်အားလုံးကိုကျေးဇူးတင်